ော်လိုင်းဆိုတာတန်းတန်းတဲ့အတိုင်းမှာတော်လိုင်းမဟုတ်ဘူးလေကွာနှလုံးရင်ကောင်းပြီးတော့တိပညာကျွဲသွားဖို့လေတွေ့အောင်လေ့ကျင့်ဖို့ဆိုလေမင်းတို့တော့မသိငါတို့လက်နဲ့ကင်ရလေးလေးကျန်းရလေးလေးလူကနှလုံးသားပိုလှလာလေဖြစ်ဒီတော့စိတ်နှလုံးကောင်းဖို့အတွက်တို့ရဲ့တိပညာလေးလေ့ကျင့်ဖို့လိုအပ်တယ်ဗျမြေတွင်နေတဲ့စနစ်စိုးတစ်ခုကိုမြေလံပြောင်းလဲပြီးခစ်သစ်စနစ်တစ်ခုပြောင်းလဲဖို့ကြိုးစားကြတဲ့ဒေါ်လန်ရေးတိုင်းမှာစိတ်သက်ခိုင်မာမှုတွေစိတ်သက်မရင်းရိုင်မှုတွေဇွဲသက်တိလုံးလာတယ်စီးလုံးညီညွတ်မှုတွေကရင်းတည်ခဲ့ကြတယ်ဒီလိုပဲညက်ရည်တွေတောက်ခေါက်တန်တွေနာကျင်ခံစားမှုတွေလည်းရှိခဲ့တယ်မန်တင်းရှေ့ဆက်မှုတွေလည်းရှိခဲ့တယ်အဆိုးဆုံးကတော့ပြန်မရနိုင်တော့ရင်းဒီပေးဆက်မှုရတော်လိုင်းနဲ့ဖြစ်တည်ခဲ့ကြရတယ်။ဒီဆက်နေဆောင်လေးရမရှိနေတယ်။ဒီချက်နဲ့ဒီပြီးတော့လေဒီကောင်ပါလေဒီခင်ကနေတနင်္ဂနွေပေါင်းတဲ့လေနောက်ဆုံးဒီတိတ်တန်ရုံးနေရှိရတဲ့ဒီစုတ်ပြဲဝဲဆွဲနေတဲ့ငါတို့တန်းကြီးအဲ့ဒီအရာတွေပြအားလုံးအလံလေးကိုပြင်ထားအောင်ပဲ။ဒါတော့တေသူတွေရဲ့နှလုံးသားကိုစုတ်ကန်ပြီးအဆုံးထိတော်လာတယ်Sorry, darling. Sorry, darling. Now, so ma, ဒီလိုချက်ကိုချက်ကဲစူးစမ်းမှုတွေရလက်ကြောင်းအောင်ပွဲဆင်နိုင်ခဲ့ကဘာသမိုင်းမှာထင်ရှားပါကျွန်တော်တို့ခုဆင်နွှဲနေတဲ့မျိုးဒေါ်လာရေးတဲ့မှာဒီလိုခေတ်ဆက်ဆက်ကဒေါ်လာရေးတွေကိုသင်ခန်းစာယူပြီးအောက်ဘွဲဆင်နိုင်ဖို့ဒီအစီအစဉ်လေးကိုကျွန်တော်တို့တင်ဆက်ပေးလိုက်ပါတယ်ဒေါ်လာရေးဆိုပြီးမှာဒေါ်လာရေးဆိုပြီး